အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Tower 1 Computer Hardware Network Training and Solution Center မှာတည်ရှိございပါတယ်ကျွန်တော်နာမည်ကြော်စိုးဦးပါခင်ဗျာအဲဒီနေ့ကျွန်တော်တို့လုပ်ငန်းခွင်တွင်း Computer Basics <laughs> Online Class မှာသင်နေတဲ့သင်ခန်းစာ Lesson 22ကိုရောက်ပါပြီဒီ Lesson 22မှာနော် Windows တိုင်းအခြေခံအသုံးနည်းဒီနည်းတွေတွေကနော်အဲတခုဖြစ်တဲ့ကျွန်တော်တို့ဒီ Password Windows Password ချိန်တာတွေပါတယ်ကိုကျွန်တော်ပြပြမယ်နော်အဲအဲသင်ခန်းစာတွေကိုကျွန်တော်ဒီနေ့ပြပြမယ်အဲဒီနည်းနည်းလေးတွေလို့မယ်မယ်လေးတွေကိုကျွန်တော်ပြပြမယ်ပေါ့နော်အော် โอเค channel รีไลท์ไปကြည့်အောင်เนาะတင်ငန်းတွေကိုလေလာတဲ့အခါမှာအစင်လိုက်လိလာပါเนาะကြော်ခွတ်ပြီးမလိလာလေကြော်ခွတ်ပြီးလိလာရင်မတိဘူးเนาะအဲ့တော့ဒါကျွန်တော်တို့ဒီ window ပေါ့เนาะကျွန်တော်ရဲ့ window ကိုကျွန်တော်တို့ဒီ password change နေတယ်ဆိုရင်ကျွန်တော်ဘလို့ချိန်မလဲဆိုရင်အဲ keyboard ကနေပြီးတော့ control ရယ် alt ရယ် delete ရယ်ကိုတွဲနှိပ်လိုင်းเนาะကျွန်တော်ဒီမှာ control alt delete ကိုတွဲနှိပ်လာဒီလိုမျိုးတော့ပုံမှန်မဟုတ်ဘူးခင်ဗျားတို့ဒါကျွန်တော်ဒီ window ပုံမှန် window တစ်ခုကြီးတဲ့ virtual window တင်တောင်းမလို့ control ကိုဖိမယ်ပြီးရင် order ကိ p main, p ုဖိမယ်ပြ p main, p ီးရင် delete ကိုနှိပ်လိုက်မယ်နော် control order delete ကိုနှိပ်လိုက်မယ်အဲ့လိုမျိုးလေးနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ blue ပေါ်လာမယ်ဆိုရင်ဒီလိုမျိုးပုံစံပေါ်လာမယ်ဟုတ်ပြီနော် okay ကျွန်တော်ခဏလေးနော်ဂျုံဆုံးပြပါဒီကွေးရဲ့ကွန်ပျူတာရဲ့ password တွေကိုကျွန်တော်တို့ window တုံးနေဆိုရင်လဲကိုယ့်ရဲ့ကွန်ပျူတာရဲ့ password ကိုကျွန်တော် change တက်ဖို့လိုရပါနော်အချိန်သွားတရားရအဲဒီကွန်ပျူတာဆိုရင်ကျွန်တော်တော်ဝင်ကွန်ပျူတာဆိုရင်ကျွန်တော် sign in နှိပ်လိုက်တာနဲ့တန်းပြီးတော့ဝင်သွားတယ် password မရှိဘူးဒါဆိုရင်တိုးတင်တာ security မကောင်းဘူးဗောကြာအဲ့တော့ကျွန်တော် password ပေးမယ်ဗောအဲ့တော့ကျွန်တော်ဘယ်လို change လဲဆိုရင် key mode ကနေပြီးတော့ control ရဲ့ order ရဲ့ delete ရောနှိပ်လိုက်ပြီးရင် control order ဒီနှိပ်နေခေါက် message ရှင်းမှာဒီလိုမျိုးပုံစံပေါ်လာမယ်ပြီးရင်အဲ့ဒီနေရာမှာကျွန်တော် change password ဆိုတဲ့ခေါလေးကိုနှိပ်လိုက် อ่ะဒီမှာ o password ထည့်ပါလေ o password ကျွန်တော်မှမရှိတော့မထည့်တော့ဘူး new password ထည့်မယ်1 2 3 1 2 3ထည့်မယ်เนาะအစ်တစ်ထည့်မယ်1 2 3နောက်တစ်ခုလေ confirm ဆိုတာအတည်ပြုခိုင်းတာအဲ့ဒီ password ကိုပြင်ဒီဘက်ကဒါလေးကိုနှိပ်လိုက် checking password ဆိုပြီးတော့ကျွန်တော်ဖြတ်သွားပြီ okay เนาะတကယ်ဖြတ်လားမဖြတ်လားဆိုရင်သိချင်နေဆိုရင် window key နဲ့ e နဲ့ဟိုတွဲနှိပ်လိုက် lost ပေါ်ပြာတွေ့နေတာတော့เนาะဒါမှမဟုတ်လဲဒီညညမှာသွားလိုက်ပြီး power အာဒါမရမရှိပြီလော့ဝင်းဒိုးကီးနဲ့အဲနဲ့အတွဲနှိမ့်လာပါနော်ဝင်းဒိုးကီးနဲ့အဲနဲ့နှိမ့်လာရင်ကျွန်တော်ဒီလိုမျိုးလော့လော့ပြန်ကြာသွားလိမ့်မယ်အဲခုနက password မရှိတဲ့ကောင် password နဲ့1 <laughs> 2 3နဲ့ကြည့်အောင်1 2 3နဲ့ဝင်ကြည့်မယ်ဝင်လို့အဲတစ်တစ်တစ်နဲ့အရင်ဝင်ကြည့်မယ်မဟုတ်တဲ့ password နဲ့အရင်ဝင်ကြည့်မယ်အဲဝင်ဝင်လို့ရလားမရဘူးကျွန်တော်ခုနကပေးခဲ့တာ1 2 3လी 2323တောင် quên လို့ရတာကိုယ့်ရဲ့ကွန်ပျူတာကို password change နေတာဗောနော် Okay မှာ2323ကိုထပ်ပြီးတော့ change နေတယ်ဆိုတော့ကျွန်တော်တို့ဘယ်လို change မလဲ Mono Order Daily ကိုပဲပြန်နေလိုက် Change password ကိုနေလိုက်အဲ့တော့ password change နေတဲ့အခါမှာလည်းအရင် password အဟောင်းကိုသိဖို့လိုတယ် password အဟောင်းကိုမသိဘဲနဲ့ change လို့မရဘူးအခုတစ်တစ်တစ်ပြေးလိုက်မယ်အစ်စ်ကောတစ်တစ်တစ်အဲ password has been changed ဆိုတာပေါ်ယူလာရင်ကျွန်တော်တို့ Okay တော့ပြီပြီးရင်ကိုလောက်တဲ့ဟာတကယ် ဟုတ် lambda ဟုတ်လား window key နဲ့ a နဲ့ကိုနှိပ်လိုက်ပြီးရိုက်ကြည့်လိုက်123နဲ့ဝင်ကြအောင်ဝင်လို့မရတော့ဘူး change လိုက်တဲ့ password တစ်တစ်တစ်ဖြစ်သွားရင်ဒါကိုယ့်ရဲ့ computer ရဲ့ password ကိုကျွန်တော်တို့ change ဖြစ်ပါတယ်เนาะ computer မှာ password ထားရတာကောင်းပါတယ်အဲဒီ password ကိုเนาะကိုက computer ကြီး cài ပြီးတော့မှာ password မ change တိုင်းလည်းအဆင်မပြေဘူးကျွန်တော်သင်ခန်းစာလေးကိုလေ့လာပြီးတဲ့အခါမှာ password လေး change ကြည့်ပါ အ <T rib us> um ဲ့လိုမြှောင်းချတဲ့အခါမှာလည်းကိုယ့်ရဲ့ကွန်ပျူတာတကယ်ဒီဟာလေးကိုနှိပ်ကြည့်မျက်လုံးလေးကိုနှိပ်ကြည့်ကိုယ့်ရဲ့တကယ်ချိန်တဲ့ password ကတကယ်လို့ဖြစ်သွားလားဟုတ်ပြီနော်အဲ့တော့ဒီကွန်ပျူတာမှာကျွန်တော်တို့ဒီ password password ထားတာကောင်းတယ် password မရှိရင်ကျွန်တော်တို့အစင်မပြေဘူးပေါ့နော်အဲ့တော့ password မထားခြင်းတော့အရင်လဲကျွန်တော်ဘယ်လိုလုပ်မလဲဆိုရင် password အဟောင်းရိုက်လိုက်ပြီးဘာမှမရှိနေတော့အဲ့ဒါဆိုရင် password မရှိတော့ဟုတ်ပြီနော်ဒါ control alt delete ကိုနှိပ်ပြီးတော့ password ချိန်တာပေါ့နော်အဲ့ဒီလိုမျိုးရိုက်တဲ့အခါမှာကိုယ့်ရဲ့ keyboard ကကီးညိနေလို့မရဘူး เนาะกันกัลล็อတွေပွင့်နေလို့မရဘူးအဲနောက်ခုကိုယ့်ရဲ့ keyboard ကဗမာစာတွေဖြစ်နေလို့မရဘူးအဲကြရင် password ရိုက်လို့အဆင်မပြေဘူးเนาะအဲ့တော့ကိုယ့်ရဲ့ရိုက်ပြီးသား password ကိုလည်းနေလဲပြန်ပြီးတော့ network လေးကိုနှိပ်ပြီးတော့ပြန်စစ်ပြီးမှနောက်ဆုံးကျွန်တော်တို့အန်နာเข้าလိုက်เนาะအဲ့လာမှကျွန်တော်တို့အဆင်ပြေတယ်တော့မဆိုရင် password ကလုတ်ပြီးသွားရင်ကျွန်တော်သင်ကလာကိုလေ့လာပြီးတော့မှာအစချာလေ့လာပြီးတော့မှာ password က အဝင်ကွန no, ်ပ it ျူတ so, e, o sea, ာဝင်လို့မရတော့ဖြစ်သွားတယ်ကျွန်တော်ကြိုးပြီးတော့ပြောရနော်ကော့ကုလုတဲ့ခါမှာခင်ဗျားတို့ရဲ့ဒီ password တွေတကယ်ရိုက်ရတာမှန်လားမမှန်လားဆိုတော့နေကြည့်တစ်ခါတည်းကွန်ပျူတာမှာ keyboard တွေ key တွေညှိနေကိုကတိက်ရိုက်ပြင်မှာသူက shit တွေပါရောက်တာလည်းအလိုမျိုးခက်လို့နေဖြစ်တတ်လို့ပြောတာဟုတ်ပြီနော်အပြောင်းကြည့်လို့ရအောင်နော်ဘယ်တော့မှာပြတာအဲနောက်ခုကျွန်တော်တို့ control order တက်လို့ကိုနှိပ်လိုက်ရင်ကျွန်တော်တို့ဘာကြည့်လို့ရရလဲဆိုရင်အဲ task manager ဆိုတဲ့ဟာလေးကျွန်တော်ရှင်းပြမှာ task manager ဒီ task manager ကဘာလဲဆိုတော့ mood detail ကိုနှိပ်လိုက် ညာကကိုယ့်ရဲ့ဒီကွန်ပျူတာထဲမှာเนาะ software တွေပေါ့ဗျာနောက်ကွယ်မှာ run နေတဲ့ background process တွေ application software တွေ run နေတာတွေကဒီကိုယ့်ရဲ့ကွန်ပျူတာရဲ့ hardware တွေပေါ့ hardware တွေကိုဘယ်လောက်တောင်မှ consumption လောက်ထားတယ်စားသုံး consumption လောက်ပြီးတော့ယူသုံးတာလဲဆိုတာကိုကြည်ဒါအခုဆိုရင်ကျွန်တော်ကွန်ပျူတာ CPU က300 GHz လောက်လုံးလုံးနေရတယ်ည300 GHz 300 GHz ပုံမှန်လေ memory ကကျွန်တော်တို့52 GHz run 52 53 GHz ဒါကျွန်တော် virtual window brand นี่တော့ဒါတကယ် original window ဒါကြတော့ virtual window ဟော virtual virtual vm one မှာတင်နက္ကူလုံးက window အလိုပဲတုံးလိုရတယ်အတူတူပဲ window ပုံမှာ window တင်ထားဗောနော်အဲ့လိုမလို့ memory ကအဲများနေတာဒီကောင်က memory size disk က400 GB တော့ network က internet မချိတ်တာတော့0%ဖြစ်နေ disk ဆိုတာ hard disk တို့ ssd တို့တို့လာအဲတခါနေကြရင်ဒီဟာကိုကျွန်တော်မပြောလဲဆိုတော့လေး sac ဒီဟာနေတယ်လေးနေတယ်ဗောနော်ကိုယ့်ရဲ့ computer ရဲ့ setting အဲ အရင်ညနေပိုင်းတော့လေ့လာလဲဆိုဒီ task manager မှာသွားကြည့်လို့ရတယ်။အဲ task manager မှာကျွန်တော်ဘယ်လိုသွားကြည့်လဲဆိုရင်ဒါမလိုအပ်ဘဲနဲ့ disk ကဘာမှအလုံးမလုပ်ဘဲနဲ့ disk ကတကယ်ဆိုရင်အဲအခုဆိုရင်ကျွန်တော်ကွန်ပျူတာဆိုတာကောင်းနေတဲ့အတောကြောင့်လို့သူဘာမှမလုတဲ့အချိန်မှာ1%ပဲဖြစ်နေတယ်။အကြိမ်မှ data တွေပါပြန်လည်ကူးတယ်တို့အဲ video ဒီ bài ကြည့်နေလို့ဆိုရင်ဒါ disk ကတရားဂိုင်တုန်းကလုံးဝတက်လာလိမ့်မယ်အဲ့တော့ကိုယ့်ရဲ့ကွန်ပြူတာဆက်ဆတ်ဖြန့်ချင်ရောပဲဘာမှမလုပ်ဘဲနဲ့ ਉਹ တရားဂိုင်လုံးနိပါတ်လောက်ကိုလဖြစ်နေတယ်ဆိုရင်ဒါဆိုရင်တည်ကြတယ် hard disk မကောင်းတော့ဘူးပေါ့ဒါ disk ကတရားဂိုင်လုံးဆိုရင် memory ကလည်းတရားဂိုင်လုံးနိပါတ် CPU ကလည်း memory နဲ့ CPU ကတရားဂိုင်လုံးနိပါတ်လောက်တက်နေဆိုတော့ဒါကိုယ့်ရဲ့ကွန်ပြူတာမှာဘာဖြစ်လဲဆိုရင်ကျွန်တော်တို့ now virus sky နေနေလို့ကျွန်တော်တို့ယူစားပြပိုင်းရဲ့ virus တွေကနောက်ွယ် background process နေလို့သူက run background process မှာသူက run နေပြီးတော့ကိုယ့်ရဲ့ဒီ cpu တွေကိုမလိုအပ်နေတဲ့အလုပ်တွေခိုင်းနေတာဗောနော်အဲလိုမျိုးဆိုရင်ဆက်တွေက၄နိုင်နေနော် disk ကလည်းတရားနိုင်ငံတော့ဖြစ်တယ်ဆိုတော့ hard disk မကောင်းတော့ဘူးဗောနော်အဲလိုမျိုးဖြစ်တယ်အဲကြာရင်တော့ကျွန်တော်တို့ဒါဟိုကျွန်တော်ဟိုသွားပြီးတော့မလုပ်သင့်လဲဆိုရင်အဲဟို virus sky လဲဆိုရင်တော့ window 10ဗောနော် hard disk မကောင်းရင်တော့ကျွန်တော်အစ်စ်ပြန်လဲတက်တို့ ဒီလိုမျိုးတော့ကျွန်တော်အကြံပေးမယ်ဟုတ်ပြီနော်အဲ့တော့ကိုကွန်ပျူတာမှာနောက်ဒါနောက်ခု background process တွေထဲမှာပုံမှန်မဟုတ်တဲ့ဟာကြီးကြီးပေါ့ကြာအိုက်စင်မှာမှာကျွန်တော်တို့ဒီပုံမှန်မဟုတ်တဲ့ဟာတွေ run နေတယ်ဆိုရင်ဒါ virus တွေဖြစ်ဖို့များတယ်တချို့ဟာတွေကလည်းတကယ်လုံးလုံးနေဟာတွေရှိတယ်ဟုတ်ပြီနော် performance ကလည်းအလိုပဲ performance ကတော့ဒါတော့ graph နဲ့ကြည်တာပါဘောနော် အဲတလ uh, ေ o, ာဘလုအချိန်ဒီမှာပေါ်ဖော်မန့်နေ CPU တွေရန်ဖြတ်ချင်းထိုးထွက်လာလာနေဆိုရင်ဟို software တကူကို run လိုက်တဲ့အချိန်လိုအဲ့လိုမျိုးခြင်တော့တန်းပြီးတော့ထိုးထွက်လာရင်ဒါဒါပုံမှန်ပဲနော်အဲ့ပုံမှန်မဟုတ်တာလည်းဘယ်လိုလဲဆိုတော့ဘာမှဒီကွန်ပြူတာမှာဘာမှကျွန်တော်တို့မလုထတာပဲနဲ့နော်ဘာမှမလုထတာပဲနဲ့ဒီအဲ့လိုဖြိုးတက်နေဆိုရင်တော့ကျွန်တော်ဒါပုံမှန်မဟုတ်ဘူးလို့ကျွန်တော်ပြောလိုက်ရဟုတ်ပြီနော်โอเคဒါဆိုရင်ဒါ task manager ပါနော် task manager မှာကျွန်တော်ရဲ့ hardware တွေရဲ့ ပုံမှန်လုံးလုံးနေလားပုံမှန်လုံးမလုံးနေဘူးလားဗောနော။ဘာမှအဲဘာဆော့ဝဲမှာဘာမှမရမ်းမယ်နဲ့အဲရရင်ရရင်နိုးနေရရင်သားနေဆိုရင်ဒါပုံမှန်မဟုတ်တော့ဘူးလို့ကျွန်တော်ပြောလို့ရတယ်။ဆက်ကမကောင်းဘူးဗောဗျာ။အဲ့တော့သင်ကော့ကူကြည့်ကြပြီတော့ကျွန်တော်တို့ဝယ်သိမ်းလားမဝယ်သိမ်းလားကြည့်ဗောနော။ဝယ်တဲ့ခါမှာ။ Okay. ကျွန်တော်နောက်ပိုင်းပြောင်းရင်ဘာပြုတ်အောင်မလဲဆိုတော့ဘုံ data တုံးဂျူနေတဲ့ကာ Windows 10 အဲ့တော့ကျွန်တော်တို့ password chainer ကိုကျွန်တော်ကြော်ပြပေးပါ့မယ်။အ user account အသေးတစ်ခုထပ်ဆောင်တယ်တဲ့ဘယ်လိုဆောက်မလဲဆိုရင်အ user account ဟုတ်တယ်အခုဆိုရင်ကျွန်တော်ရဲ့ဒီ computer ကအမ်ပုံလေးမပါဘူးဘောနော်။ကိုပုံလေးနဲ့ကိုလောက်ချင်တယ်ဗော ကိ like device, Elena, word, ုပုံလ like ေးနေလို့ဝင်တဲ့ခါမှာဒီနေရာလေးမှာကိုပုံလေးနေကိုလောက်ချင်နေတယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်အဲရန်ဘောက်ကနေ control လို့ရိုက်လိုက် C1 D C1 D R1 control လို့ရိုက် control panel လေးကိုရောက်သွားပြီဆိုရင် left icon user account ဆိုတာရှိတယ်အော်ဒီမှာ user account ရှိတယ် icon နှိပ်လိုက်ပုံလေးထည့်ခြင်းဒီမှာအဲ create user account နေတယ်ဒါ change တာ manage another account manage to account setting manage to make change to my account setting ကိုယူလိုက်ပုံလေးဂျင်ထည့်ကြအောင်เนาะကျွန်တော် your picture ဆိုပြီးတော့ browse ဆိုပြီးတော့တောင်းလိုက်ကင်မရာဆိုရင်ကိုယ့်ရဲ့ကင်မရာပွင့်လာတယ် browse ဆိုပြီးတော့တောင်းလိုက် browse က box ကိုတွားပြီးတော့ဒီပုံရှိတဲ့နေရာကိုတွားယူလိုက်ကျွန်တော်ပုံကမရှိလဲဆိုရင်မရှိဘူးဟာဟိုကလည်းမှာမှာ

okay อ uh, <c oughs> ่าဒီမှာ control panel နဲ့ဟုတ်တယ်เนาะပုံ ठे မှဆိုရင် make change to my account pc setting browse browse ဆိုတာရှိပြည့်ပုံတွေကိုယူပြီးတော့တောင်းတာ desktop ပေါ်မှာခုနပုံอ่ะရှိတယ် right line ဖြင့် choose feature လောက်လ่ะအဲဆိုရင်ကိုယ့်ရဲ့ပုံတွေอ่ะဒီမှာပေါ်လာလိမ့်မယ်อืมပြီးတော့ပြီဟုတ်ပြီเนาะ အဲဒ uh, cool ါနောက်တစ်ခုကျွန်တော်တို့ manage another account okay နောက်တစ်ခုကျွန်တော်တို့စောက်ရှင်တယ်ဆိုရင်ဒါခဏနေနော်ကျွန်တော်တို့တကယ်ဖြစ်သွားလားမဖြစ်သွားကြည့်ရအောင်နော်ပုံလေးတကယ်ပေါ်လားမပေါ်လားကြည့်ရအောင်ဟောပေါ်သားရေဟဟုတ်လားပေါ်သားဒါခုပုံကိုထည့်တာ အနောက်ကူက so ျ e ွန်တော်တို့ဒီနောက်ထပ် user တစ်ခုထပ်ထည့်နေဆိုရင် manage အနာဒါကောင်းကိုနှိပ်လိုက်ပြင် add a new pc setting ဆိုပြီးရွေးလိုက်ဒီမှာကျွန်တော်တို့နောက်ထပ် account တစ်ခုထပ်ဆောင်မယ် add san1 alex and use pc ဆိုပြီးရွေးလိုက်အ user name ပေါ့နေ oh ာ်နောက်ထပ်တစ်ယောက်ကျွန်တော်ထပ်ပြီးတော့ဒီ computer မှာနောက်ထပ် account တစ်ခုထပ်ဆောင်ပြီနေကျော်စိုးဟိုသူ့ password ပေးလိုက်မယ် အာ1 2 3လို့ပေးလိုက်မယ်1 2 3 1 2 3 password hint ထည့်လိုက်မယ် um my name ဖိန်ဆိုတာဟောအံခံမန်းတ okay ာဗောနောခံမန်းတာအဲဒီမှာจอซูဆိုတဲ့အကောင့်ဖြစ်သွားပြီဟုတ်ပြီနော်ဖယ်ခြင်းနဲ့ remove ဆိုတာလေးနေလိုက်ရအောင်โอเคနော် user အကောင့်တွေမှာအဲတကယ်จอซูဆိုတဲ့အကောင့်ယောက်လာလာများလာလာကျွန်တော်တို့ကြည့်ရအောင်နော် control order delete ကိုနှိပ်လိုက်ကီးဘုတ်ကနေ control order delete ကိုနှိပ်ပြီးတော့ဒီမှာကျွန်တော်တို့ sign out ဆိုပြီးတော့ထွက်လายဟဲ့ခုမှဒါမှာ user account တစ်ခုထပ်မှကတုံးလို့ရတယ်เนาะဒီလိုမျိုးတစ်ခုလဲမဟုတ်ဘူးတုံးလို့ရတယ်ပြီးရင်ကျွန်တော်ဒီမှာဩဒီမှာအောက်မှာကြော်စူးဆိုလဲအကောင့်လေးပေါ်လာရေเนาะအမ် password က1 2 3ဒါနောက်ໃສ user account အသစ်တစ်ခုထပ်ပြီးတော့စောက်တာโอเคเนาะ ခုနကတော့ဒီ user account ကိုကျွန်တော် password change နိုင်ပြောခဲ့တယ်။အဲဒီ user account ကိုကျွန်တော် profile page ဆာ change နိုင်ပြောခဲ့တယ်။အခုဒီ computer မှာကိုကိုတူတောက်တဲ့ကိုဒီတူတောက်တဲ့ပေါ့နော်တူတောက်တဲ့ account တစ်ခုလည်းမဟုတ်ဘူး။နောက်ထပ် account တစ်ခုပါထပ်ပြီးတော့ကျွန်တော်တို့သိနေကျနေဆိုရင်ကျွန်တော်တို့ဝင်လို့ရအောင်ဆိုရင် create ဆိုပြီးတော့ဆောက်လို့ရကျွန်တော်ကျွန်တော်ပြောခဲ့တဲ့လမ်းကြောင်းတိုင်းကျွန်တော်တို့ဆောက်လို့ရဟုတ်ပြီနော်။အဲ Windows 10မှာတော့ဒီလိုจอณาနဲ့စင်နေจอနေဆိုရင် control alt delete နှိပ်လိုက်။ control alt delete နှိပ်ပြီး sign out ကိုယူလိုက်။ ᱱᱚ, ᱥᱟᱭᱱᱜᱚᱜᱚ ᱡᱩᱭ ᱞᱟᱭᱢᱮ ᱥᱚᱭ ᱪᱮᱱᱛᱨᱚ ᱮᱞᱤᱱᱚ ᱪᱚ ញ ᱟ ᱞᱮ ᱟᱥᱤᱱ ᱞᱤ ᱚ ᱪᱮᱱᱛᱨᱚ ᱪᱚᱞᱚ ᱭᱟ ᱱᱚ ᱛᱟᱜᱟ ᱱᱚ ᱟ ᱭᱩᱡᱟᱨ ᱟᱠᱟ ウン ᱥᱟᱣᱴᱟ ᱞᱮ ᱪᱮᱱᱛᱨᱚ ᱡᱚ ᱵᱚᱭ ᱱᱚ ᱱᱚᱵᱟ ᱥᱟᱯᱚᱴ ᱚᱱ ᱞᱚᱱᱤ ᱴᱮ ᱱᱚ ᱱᱚᱵᱟ ᱭᱤᱱᱤ ᱴᱮ ᱟ ᱞᱤ ᱴᱟᱯ ᱡᱚᱢᱮ ᱱᱚ ᱥᱚᱭ ᱪᱚ ᱥᱩ ᱩ ᱥᱚᱨᱮ ᱟᱠᱟ ウン ᱞᱮ ᱪᱮᱱᱛᱨᱚ ᱵᱤᱢᱮ 1 1 2 3 အဲ့ဆိုရင်မိမိကကိုယ့်ရဲ့ကွန်ပျူတာမှာနောက်ထပ် user တယောက်ထပ်ထပ်ပြီးတော့တုံးနေဆိုရင်ကိုယ့် account ထောက်ပြီးလုပ်ရမယ်ပုံလေးကိုလည်းထည့်တတ်မယ်လို့ကျွန်တော်ယူဆပါမယ်ဟုတ်ပြီနော်ပြီးရင်ခင်ဗျားတို့ကျွန်တော်တို့봐လိုက်လို့ဆိုရင် password တွေလည်းချိန်တတ်မယ်လို့ယူဆပါမယ်ဒါကတော့ကျွန်တော်တို့ Windows 10ကိုအခြေခံအလိုအလျောက်နေပြီကျွန်တော်ပြောပြတာနော်အဲ့ web တွေအရေးကြီးတာဒီမှာလာမှာ Windows 10မသုံးတော့ဘဲနဲ့ web တွေအရေးကြီးကျွန်တော်အရင်ဆုံးကြော်ပြတော့သင်နေဆိုရင်အရင်ဆုံးဒီမှာဆွဲလို့နော်ဒါက online class ပုံတော့ဒီလိုသင်တာပေါ့အိမ်မှာသင်တော့အလိုလိုတော့သင်လို့မရအောင်အဲဒါရင် โอเคอ่าน็อตเปทเยีนี่ဆိုတော့အကဲကြီးလေကိုကအကြောင်းအရာတစ်ခုခုပေါ်လာရင်ညီမ right click နှိပ်လိုက်အမ new လုပ်လိုက် desktop မှာပြီးရင်ဒီမှာ text document ကိုရွေးလိုက်အာနာမည်ပေးလိုက်ဥမာ note လို့ရေးလိုက်အပြင် item မှာကျွန်တော်အနာခော်ပြီးတော့ note pet ရေးလိုက်အမ် hi ဟောဝါဖုန်းနံပါတ်ရေးမယ်ဗောကွာအမ် my my phone ပေ uh, phone ါ uh, ့အမ uh, ်ဒ uh, ီတ uh, ော့ဖုန်းနံပါတ်ကိုရေးမယ်09 နာရီ၄၅နှင့်၃၈၄ဟာဖုန်းတောင်တိရကျွန်တော်ဖုန်းနေပါယုံနှုတ်မှတ်နေတယ်ကွန်ပျူတာတွေပါသိတယ်ဆိုရင်ခက်နေပါဘောပင်တွေရှားနေတယ်အဲ့လိုလာကောင်းမှတ်လားဟုတ်ပြီနော်ပြင်စိတ်လိုက်ဒါတခါရတဲ့ကျွန်တော်ဗာဘယ်လောက်ပေါ်လာတယ်ဟုတ်ပြီနော်ဒါကျွန်တော်봐လို့ရှင်းနေနေလို့ဟွာလို့တဲ့နေပေါ့နော်โอเคဆက်ကိုပိတ်မယ်ဆိုရင်ကျွန်တော်တို့ကွန်ပျူတာတွေပါပိတ်မယ်ဆိုရင်ကျွန်တော်ဒီရာလေးကိုနှိပ်လိုင်းပြင် ပါဝါကိုနှိပ်လိုက်ရှက်ဒေါင်းဆိုတာကလုံးဝပိတ်သွားတာ restart ဆိုတာကဆက်နေပါရင်ဟိုင်းပြန်ပြီးတော့ကျွန်တော်တို့ဒီလို့လို့ရတာเนาะအမအလန်းနေပါလေပါတယ်ကိုကကိုလိလာကြည်เนาะစတိုင် menu လေးကိုနှိပ်တဲ့အခါမှာရှောက်နှိပ်ကြည်အဲတော့ restart ဆိုတာဆက်ကိုခဏပိတ်ပြီးတော့ပြန်ဖွင့်တာ restart လို့ခေါ်တယ်ဆက်ကိုလုံးဝပိတ်အောင်လုပ်လို့ရတာကြောင့် shutdown လို့ခေါ်တယ်အဲ sleep ရရတော့ဆက်ကိုမပိတ်ဘူးခဏ၄နာရီနားလာတာအဲအချိန်မှာကိုသုံးနေတာခဏရင်ခလုတ်လေးကိုကောက်နှိပ်လိုက်လည်ဆိုရင်တော်တော်ငုံငူမူလာလိုက်ပြန်ပြီးတော့တက်လာအချိန်ညာအဲ့လောက်ကျွန်တော်ဘာလုပ်ခေါ်တယ်လဲ sleep လို့ခေါ်တယ်ဟုတ်ပြီเนาะ เอาดาเซตพาวเวอร์เปิดตาเดี๋ยวกูพาวเวอร์เปิดไล่แล้วบ่เนาะแล้วตุกุก็เจอ Support ออกลงนี่แหละไอ้อย่างงี้ Support ออกลงดีกว่านี้ก็เราก็ประมาณย้ายกันเลยส่วน Run Bot ก็นี่ย้ายอ่ะมา Run Bot ขอไลน์2 PR EFED CA Prefect ตัวย้ายไปอันนั้นขอไลน์ Continue ပြီးရင်ဒီတရားဟာဒီကောလုံးကိုဆ ెల က်မှတ်လိုက်က <laughs> ျွန်တော်သင်ခုတဲ့ control နဲ့ a နဲ့ကိုြွေးလိုက် all select မှတ်လိုက် all socket တွေမတင်ရသေးဘူးเนาะ socket ၃လေးမတင်ရသေးဘူးနောက်သင်ခလာတော့ socket ၃လေးတင်ပြီမယ်เนาะ control နဲ့ a နဲ့ကိုဆ ెల က်မှတ်လိုက်ပြီးရင်ကျွန်တော် shift delete နဲ့ဖျက်ချလိုက် delete နဲ့မချန်တော့ shift delete နဲ့ဖျက်လိုက်အော်ဒါနဲ့ဒီမျိုး prefix တဲ့ကျွန်တော်တို့သုံးလို့ပြီးသွားရင်အဲနောက်တစ်ခုကကြတော့ percent and percent အဲ့ဒါလည်းအလိုပဲ run box ကနေပြီးတော့ percent d emp 10 percent and percent အဲပေါ်လာတဲ့ဟာလေအကုန်လုံး select မှ shift delete နဲ့နှိပ်လိုက် control a နဲ့ select မှပြီးရင် shift delete နှိပ်ပြီးတော့ဖြတ်လိုက်လိုပေါ်လာရင်ချက်ပေါက်လေး online ရှင်လိုက် as a set ရှင်သွားလိုက်နော်ဒါလည်းပေါ့ dump file လို့ခေါ်တော့ဗျာ dump file တွေကြီးဂျန်တာပါဘောနော်အမှန်တော့နောက်တစ်ခုကျွန်တော်ဘာလဲဆိုရင် recent recent ဆိုတဲ့ဟာနဲ့တွန်းလိုက်ပါလေ random color lai icend listen လို့ရိုက်လိုက်အမှန်နဲ့ select မှဒါတွေကိုဖျက်လိုက်လို့ original data တွေပြတ်မှာတော့ဘူးเนาะအဲဆက်ကိုရှင်းပွားခိုင်းတဲ့ဒီချိုးဆက်တွေဆိုရင်ကျွန်တော်တို့အများကြီးလုံးလုံးနေနေမှာတခါမှမရှင်းないဆက်တွေဆိုရင်တော့မလို့လဲပဲね dump file တွေအများကြီး separation တွေကပြည့်သွားနေတယ်ဟုတ်ပြီเนาะဒါဒီ support on လုပ်တယ်ဒီဖြစ်တယ်ဟုတ်ပြီเนาะ okay ဒါအခြေခံ window 10တုံးညူနေသင်ခန်းစာတွေကိုကျွန်တော်ပြကြနေတာ10မိနစ်လောက်ဖြစ်ပါတယ်နောက်သင်ခန်းစာမှာကျွန်တော် うん、ショートカット統一にね、今から撮ってぴょて見るね。ショートカットこののコントロール A をの、ウィンドウ D を貼るようになるわね。あれでちょっと見てみるね。オッケー、あらも继续てまい。なおらめて見たいので、今から撮って続いようかな。